င်္ဂလာပါရှင်ကျမကဝင်ဒီပါ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးသွားမှာပါနိုင်ငံတကာအတိုက်အဝန်းဟာမြန်မာနိုင်ငံအရေးကိုပြက်ကွက်ခဲ့တယ်လို့ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်အန်တိုနီယိုဂူဒရက်စ်ကနိုဝင်ဘာလ12ရက်နေ့စနေနေ့ကပြောကြားခဲ့ပါတယ်ကုလသမဂ္ဂကလည်းမြန်မာနိုင်ငံနဲ့ပတ်သက်ပြီးပြက်ကွက်ခဲ့တဲ့နိုင်ငံတကာအတိုက်အဝန်းရဲ့တစိမ့်တစ်ပိုင်းပဲဖြစ်ပြီးမြန်မာပြည်သူပြည်သားတွေရဲ့ဆင်းရဲဒုက္ခအလွန်ကြီးမားပါတယ်လို့ဂူတာရက်စ်ကကမ်ဘောဒီးယားနိုင်ငံဖနန်ပင်မြို့ကအာဆီယံထိပ်သီးအစည်းအဝေးတက်ရောက်လာခြင်းကိုအဆုံးသတ်တဲ့သတင်းစာရှင်းလင်းပွဲမှာပြောသွားတာပါမြန်မာနိုင်ငံနဲ့ဆက်လင်းပြီးအင်ဒိုနီးရှားအစိုးရနဲ့အလွန်နီးနီးကပ်ကပ်မိမိတို့အတူကော်ပိုရေးရှင်းတွေလှုပ်ဆောင်ခဲ့တဲ့အင်ဒိုနီးရှားသမ္မတယုံကိုယုံကြည်ထားပါတယ်လို့ဂူတာရက်စ်ကပြောပါတယ်အင်ဒိုနီးရှားအစိုးရအနေနဲ့ဒီအစည်းအဝေးကိုအပြုသဘောဆောင်တဲ့နည်းလမ်းနဲ့တင်ပြနိုင်မယ်လို့ယုံကြည်ကြောင်းလည်းပြောပါတယ်နိုင်ငံရေးအကျဉ်းသားတွေကိုလွတ်လွတ်လပ်လပ်လှုပ်ပေးဖို့နဲ့မြန်မာနိုင်ငံမှာစိုးစိုးရွားရွားလူအခွင့်အရေးချိုးဖောက်မှုတွေကိုရပ်တန့်ဖို့အတွက်ဒီမိုကရေစီအသွင်ကူးပြောင်းရေးမှာသူပြောထားသလိုအခြေအနေတွေကိုထူထောင်ဖို့ဖန်တီးနိုင်ရေးအတွက်သူ့ရဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့အထူးတန်တမန်ဟာလည်းအာဆီယံတန်တမန်နဲ့အပြည့်အဝပူးပေါင်းဆောင်ရွက်ဖို့အသင့်ရှိနေပြီဖြစ်ကြောင်းကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်အန်တိုနီယိုဂူဒရက်စ်ကပြောသွားပါတယ်ရှင်မြန်မာနိုင်ငံမှာအာဏာသိမ်းပြီးနောက်ပိုင်းဩစတြေးလျဗဟိုရဲတပ်ဖွဲ့ဟာစစ်ကောင်စီဩဇာကံရဲတပ်ဖွဲ့နဲ့ပူးပေါင်းဆောင်ရွက်မှုတွေဆက်လက်ရှိနေကြောင်း ABC သတင်းကဖော်ပြထားပါတယ်။ဩစတြေးလျလွှတ်တော်မှာဗန်နာရေးဆိုင်ရာစစ်ဆေးမင်းမြန်းချိန်တွင် Green Party ရဲ့လွှတ်တော်အမတ် Jordan Steejon ကဩစတြေးလျဗဟိုရဲတပ်ဖွဲ့ AFP ကိုမြန်မာနိုင်ငံရဲတပ်ဖွဲ့နဲ့ပူးပေါင်းဆောင်ရွက်မှုတွေအကြောင်းမင်းမြန်းစဉ်မှာဒီအချက်တွေပေါ်ပေါက်ခဲ့တာဖြစ်ပါတယ်။တင်ကြားရေးနဲ့စွမ်းရည်မြင့်တင်ရေးလိုကိစ္စရပ်တွေမှာပူးပေါင်းဆောင်ရွက်တာမဟုတ်ပဲဩစတြေးလျဗဟိုရဲတပ်ဖွဲ့အတွက်စိတ်ဝင်စားစရာကိစ္စဖြစ်တဲ့မူရစ်ဆေးဝါးမှောင်ကိုအမှုလိုမျိုးမှာပူးပေါင်းဆောင်ရွက်တာဖြစ်ပါတယ်လို့ဩစတြေးလျဗဟိုရဲဌာနရဲ့လက်ထောက်ရဲချုပ်အီရန်မကာနီကဖြေရှင်းချက်ပေးထားပါတယ်။အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးအသေးစိတ်သိရအောင်မေးမြန်းဖို့ DFAT ကို ABC သတင်းဌာနကဆက်သွယ်တာကိုတော့ပြန်လည်ဖြေကြားခြင်းမရှိသေးဘူးလို့ဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဩစတြေးလျဗဟိုရဲတပ်ဖွဲ့ရဲ့ရဲချုပ်ရီစီကာရှော့ကလည်းမှောင်ကိုမူရစ်ဆေးပမာဏဟာနိုင်ငံတော်လှုပ်ဝက်ချက်ဖြစ်ပြီးသတင်းထောက်လန်းရေးဟာအလွန်အရေးကြီးတယ်လို့ဆိုပါတယ်ရှင်။အာဆီယံခေါင်းဆောင်များညီလာခံတက်ရောက်ဖို့ဖနန်ပင်မြို့မှာရောက်နေတဲ့ဖိလစ်ပိုင်သမ္မတဖာဒီနန်မာကော့စ်ဟာကမ်ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်နဲ့နိုဝင်ဘာလ10ရက်ညနေပိုင်းကတွေ့ဆုံခဲ့ပြီးမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပဏိပက္ခတွေအပါအဝင်ဒေတာရင်းကိစ္စရပ်တွေကိုဆွေးနွေးခဲ့ကြပါတယ်။မြန်မာအရေးနဲ့ပတ်သက်လို့အချိန်အတော်ကြာအသေးစိတ်ဆွေးနွေးခဲ့ပြီးအာဆီယံအဖွဲ့ဝင်နိုင်ငံတွေအကြားသဘောတူညီမှုရရှိနိုင်မယ့်အချက်တွေကိုရောဥရောပတိုက်အရှေ့ပိုင်းကရုရှားနဲ့ယူကရိန်းစစ်ပွဲရဲ့ကျွန်တော်တို့အပေါ်ရိုက်ခတ်မှုအကြောင်းတွေကိုပါဆွေးနွေးခဲ့ကြကြောင်းမာကော့စ်ကအင်တာဗျူးမှာဖြေကြားခဲ့ပါတယ်။ဒီမတိုင်ခင်ပြုလုပ်ခဲ့တဲ့ဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးဌာနရဲ့သတင်းစာရှင်းလင်းပွဲမှာတော့မြန်မာနိုင်ငံရဲ့ပဏိပက္ခတွေဖြေရှင်းရေးအတွက်အာဆီယံခေါင်းဆောင်တွေရဲ့အကြံပေးချက်တွေအပါအဝင်ပုံသဘောတူညီချက်၅ချက်နဲ့ပတ်သက်တာတွေကိုအာဆီယံအစည်းအဝေးမှာဆွေးနွေးအဖြေရှာသွားမှာဖြစ်တယ်လို့ဆိုပါတယ်။ဖိလစ်ပိုင်သမ္မတမာကော့စ်ဟာကမ်ဘောဒီးယားဝန်ကြီးချုပ်အပြင်ဗီယက်နမ်ဝန်ကြီးချုပ်ဖန်မင်ချင်နဲ့လည်းတွေ့ဆုံဆွေးနွေးခဲ့ပြီးကာကွယ်ရေး၊ကုန်သွယ်ရေး၊ယင်းနှိမ့်မြုပ်နှံမှု၊စိုက်ပျိုးမွေးမြူရေးနဲ့ပင်လယ်ရေပိုင်နဲ့လုံခြုံရေးအစရှိတဲ့ကိစ္စရပ်တွေမှာနှစ်နိုင်ငံဆက်ဆံရေးတုံ့ပြန်ဖို့သဘောတူခဲ့ကြတယ်လို့ဆိုပါတယ်။ဖိလစ်ပိုင်သမ္မတမာကော့စ်ဟာနိုဝင်ဘာလ13ရက်တနင်္ဂနွေနေ့မှာလဲတောင်ကိုရီးယားနဲ့ဘရူနိုင်းနိုင်ငံတွေကခေါင်းဆောင်နေနဲ့တီးတန့်စီတွေ့ဆုံဆွေးနွေးသွားဖို့ရှိတယ်လို့ဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးဌာနကပြောကြောင်း ABS-CBN သတင်းဌာနကရေးသားထားပါတယ်ရှင်မြန်မာနိုင်ငံမှာအာဏာသိမ်းတနှစ်ခွဲကျော်အကြာစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြာဆုံးပြည်သူပေါင်း2444ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း16156ယောက်တိရှိခဲ့ပြီလို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPB ကထုတ်ပြန်ထားပါတယ်။ဒီစီးရင်ဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှ2022ခုနှစ်နိုဝင်ဘာလ17ရက်အထိ AAPB ကကောက်ယူစစ်တမ်းပြုစုထားတာဖြစ်ပါတယ်။အမှန်တကယ်ကြာဆုံးသူတွေဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။မြေဥတော်လည်းကာလအတွင်းဒီနေ့အထိ12942ယောက်လက်ရှိချုံနောင်ခံရဆဲဖြစ်ပြီးအဲ့ဒီတဲက1638ယောက်ကတော့ထောင်တန်းချမှတ်ခံရပါတယ်။တော်လည်းနဲ့ဆက်ဆက်ပြီးဒေတန်းချမှတ်ခံရကအကျဉ်းနောင်တွေထဲမှာထိန်းသိမ်းခံရသူအရေအတွက်ကတော့86ယောက်ရှိနေပြီးမျက်ွယ်ဒေတန်းချမှတ်ခံရသူ42ယောက်အပါအဝင်121ယောက်ကတော့မျက်ွယ်ပြည့်တန်းချမှတ်ခံရတာကြောင့်ဒေတန်းချမှတ်ခံရသူစုစုပေါင်း128ယောက်ရှိလာခဲ့ပြီဖြစ်ပါတယ်။လက်တလောအချိန်ထိအာမခံနဲ့လွတ်မြောက်လာသူ22ယောက်ရှိပြီးပြန်လည်လွတ်မြောက်လာသူဥယေကတော့3192ယောက်ရှိခဲ့တယ်လို့ဆိုပါတယ်ရှင်
DVB ရုပ်မြင့်သံကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ Wendy ပါ။